ဘူတီကျော်နဲ့စားဖို့မကြီးချင်းရည်လေးဖြော်ပြမယ်။မကြီးတီးကိုတန့်ဆင်ပြီးခပ်ပြစ်ပြစ်လေးရည်နဲ့ဖြော်ထားမယ်။မကြီးရည်ရပြီဆိုလို့ရှိရင်ကြံတကာရည်မဟုတ်ရင်ထညက်ရည်ဒါမှမဟုတ်ရင်တခြားထည့်လို့လည်းရတယ်။မကြီးရည်က5ဆုံး6ဆုံးလောက်ရှိမယ်ဆိုရင်ကြံတကာရည်ကို2ဆုံးလောက်ထည့်တယ်။ချင်ရည်ထဲမှာမပါမဖြစ်ကတော့ကျက်သွန်ပြူနဲ့ချင်းအိမ်တစ်ခုကိုညက်အောင်ထောင်းမယ်ကျက်သွန်ပြူကိုလင်းကောင်းမွာလောက်သုံးပြီးချင်းကိုလက်တစ်စလောက်သုံးထားတယ်နန်းနန်းပင်ရဲ့ရိုးလေးတွေကိုထည့်ထောင်းတာလည်းအရန်မှွေတယ်ထောင်းထားတာလေးကိုမကြီးရည်တဲ့ထည့်မှွေလိုက်ပြီဆိုလို့ရှင်အနံလေးလည်းမှွေလာပြီအဲ့ခါကျရင်ရတာအတွက်စားငရုတ်တီးလော်မုံနဲ့ငံပြာရည် 3 teaspoon လောက်ထည့်လိုက်လို့ရှင်အရတာပြည့်စုံတဲ့မကြီးချင်းရည်လေးရပြီဘူတီချော်ဖို့အမှုန်ဆက်တဲ့အခါဆိုရင်ပရိုတင်းပါဝင်မှုနည်းတဲ့ဖလာဝါတွေကိုအသုံးပြုသင့်တယ်။ဥပမာကိတ်ဖလာဝါတို့ကွန်ဖလာဝါတို့ကိုရောပြီးသုံးသင့်တယ်။ရေကိုလည်းရိုးရိုးရေမဟုတ်ဘဲနဲ့ရေခဲရေနဲ့အသုံးပြုရဆိုလို့ရှိရင်ပရိုတင်းတွေကဂလူတန်အနေနဲ့ထွက်မလာတဲ့အတွက်ကြောင့်မလို့အကြော်ကြော်တဲ့အခါမှာဆော့ကီမဖြစ်ဘဲနဲ့ပိုပြီးခရစ်ပီဖြစ်စေတယ်။ဤစားတော့ဒီဘူတီချော်လေးမှာဆက်ဖရေးဆင်ဖလာဝါ3စာကွန်ဖလာဝါတစ်စာသုံးထားတယ်အချုံမလဲဘူတီချောစီကရရရရလေးသုံးပေးရမယ်ဘူတီမြုပ်မှာဘူတီကကျွတ်မှာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်စီကတော်တော်လေးပူနေမှာဘူတီကိုထည့်ပါစီပူချိန်က350-320 Fahrenheit လောက်ရှိမှာဘူတီကအထဲမှာစီမဆုတ်ဖဲနဲ့အပြင်ကကျွတ်လေးဖြစ်မှာကျော်ဆောင်ပူပူလေးကျော်လဲပြီးရောစားမဲ့သူကအစင်းတဲ့မယ် Enjoy